le sino, pia chong tu la di, son okle nini. Pailo uye kemio mre, miya du shumni nai di. ကာလန်ဒေတာကိုကာလန်ဒေတာနဲ့ကဲအောင်လုပ်ရမှာလေကျွန်တော်နိုင်ငံရဲ့နေထား MTV ခွေထုတ်ပြီးတော့ခွေကိုရောင်းစားပြီးတော့ထိုင်နေလို့ရတဲ့နေထားမှာမဟုတ်တာအဲ့ခါကျတော့ကျွန်တော်ဒီခွေပေါ်မှာကျွန်တော်တာယာဖို့ရှိနိုင်ပြီအဲ့တော့ကျွန်တော်တို့ကဒေချာလက်ဆက်လုပ်ကြတဲ့ဒီကျွန်တော်နုပညာလေးကိုဒီမှာကျွန်တော်နိုင်ငံမှာရှိနေတဲ့သူတွေကျွန်တော်မြန်မာတချင်းကိုနားလည်တဲ့သူတွေနားထောင်ဖို့ကြီးရှိဖို့ကျွန်တော်တို့ကထုတ်လိုက်တာလေ အဲ့ဒီရေကျွန်တော်ထုတ်တာဆိုတော့သူတို့လက်ထက်ရောက်ဖို့ပဲကျွန်တော်နံပါတ်1စဉ်းစားတယ်အဲ့ပေါ်ကအမျက်ဆိုတာဖယ်ထားတာလေအဲ့တော့ကျွန်တော်တို့ကျွန်တော်အခုလုပ်နေတဲ့အဲ့ MTV free တင်တဲ့ဟာတွေကကျွန်တော်စတူဒီယိုတွေမတင်ဘူးစတူဒီယိုတွေဆိုရင်တော့ကျွန်တော်စတူဒီနဲ့တင်ပြီးရိုက်တာ MTV ကောင်းကောင်းရိုက်ပြီးတင်နိုင်တာနဲတယ်လေဘာလို့ဆိုတော့မြန်မာတန်စင်တွေကိုထူးတင်တာမြန်မာတန်စင်ကြတော့ကျေးလက်နေလူတန်းစားကြိုက်များလေမြို့ပေါ်နေလူတန်းစားတော့မှနဲရနဲ့တက်လာတဲ့လူတွေလောက်ကြိုက်ကြတာပေါ့နော်အဲ့ခါကျတော့ဟိုနဲကိုဥစားပေးတာ နေမှာကျတော့ခွေဝဲကော်ပီခွေဝဲဖို့မလွယ်ဘူးအဲလမ်းမ်းဆက်တွေလည်းမလွယ်ဘူးကော်ပီတမလာရောင်းလည်းမရောင်းနိုင်ဘူးလာရောင်းရင်တော့ကျွန်တော်တို့တိထားတဲ့လောက်ကတော့ဆိုင်ကယ်လေးတွေနဲ့တို့လာရောင်းကြတာအဲ့ဒါကိုသူတို့ဝယ်ပြီးအားပေးထားရင်တော့သူကကျွန်တော်တို့ခွေဝယ်ပြီးအားပေးတယ်လို့ပဲသူကတွေးထားတာဟို master ID copy တွေသူတို့တိကုန်ပြီဟိုမနှုတ်အားပေးတယ်မနှုတ်ကြိုက်လို့အားပေးရဲဆိုပြီးသူတို့ကပြောတာဟိုမာကော်ပီခွေဝယ်ထားပြီးတော့ကျွန်တော်တို့စီမှာတက်ရောက်မှုမရှိရှိလဲသူတို့မသိရှာဘူးအဲ့ပုံမှာတော့သူတို့နားလည်ပြီးပါတယ် ရှင်ပိုင်းညော့တမေလေတိုင်းမှာပနဲ့ဘရီလင်းကိုစနေရမပနလေးစင်းတို့ဖျားကြောင့်တူလာသည်စုံအုပ်ကလေးနီနီပိုင်လို့ရခင်မျိုးမရီအွန်လိုင်းကြတော့သူတို့ကမှာကျွန်တော်ဟိုဒီလိုတယ်လီနော်တို့တို့တိုင်နေရှိတယ်အမ်ဒီတွေရှိတဲ့ခါသူတို့ကအွန်လိုင်းနဲ့ကြည့်ပြီးတော့အဲအဲ့ဒါတွေကိုဒေါင်းကြတယ်လေကြည့်လဲကြည့်ကြတယ်ဆိုတော့အဲ့ဒီချင်းတွေသူတို့ကြာရင်ဒေါင်းကြတယ်ဆိုတော့အဲ့ဒီအနေနဲ့
ပေးဖို့ဆိုတော့ကျွန်တော်တို့မစဉ်းစားသေးဘူးမြို့ပေါ်နေလူတန်းသားအတွက်ကျွန်တော်တို့ဟိုနားထောင်လို့ရတဲ့စတူဒီယိုလိုင်းတွေကတော့အဲကျွန်တော်ခွေထုတ်မှရောင်းတာအဲကြတော့သူတို့ကမြို့ပေါ်နေလူတန်းသားဝယ်လဲဝယ်နိုင်တယ်ပြီးတော့မာစတာကွေလဲဝယ်လို့ရတယ်အဲ့တော့သူတို့ရဲ့တရက်ဝင်ငွေနဲ့နည်းတရက်ဝင်ငွေမတူးလीအဲ့တော့ပေးရတဲ့တန်ဖိုးရင်းမတူးအဲ့တော့မြို့ပေါ်နေလူတန်းသားတွေတော့ကျွန်တော်တို့ပေးကြမလို့အောင်ကျွန်တော်တို့လည်းချမ်းသာတဲ့အချို့ဆိုရင်နော်အဲ့ခါကျသူတို့တို့ကတော့ဝယ်ပါစီမြန်မာတန်မြန်ပြီးတော့စတူဒီယိုကကြာတယ်ထင်နေတာပေါ့နော်တကယ်တမ်းကတော့မဟုတ်ဘူးသူကဂရုလိုက်ထွက်မှာမို့လို့အချိန်ပေးတာဟိုမြန်မာတန်တွေကတပုတ်ချင်းတင်းနေတော့သူကတောက်လျှောက်ထုတ်နေထင်ရတာတော်တယ်ပေါင်းလိုက်မယ်ဆိုရင်စတူဒီယိုပုတ်ရများတာမြန်မာတန်ပါမှရှိသေးတယ်အဲ့လိုဝါရှုမင်းမျက်နာပြုံးချူချူခေါင်းလန်းဒူနင်းငါပြတ်အမေပြုံးလို့မပြတ်တနကာရေးချပါမတင်အမေမျက်နာပြုံးရှူအဲဘယ်ရပဲဖြစ်ဖြစ်အစည်းဝိုင်းမှာပဲဖြစ်ဖြစ်လူပညာလောကမှာပဲဖြစ်ဖြစ်အရင်ရှိမှအမျက်ရှိမှဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေအောင်မြင်သွားတဲ့အဲ့ဒီချင်းတွေအွန်လိုင်းမှာပြည်ပလိုက်လို့အောင်မြင်သွားတယ်ဆိုလဲရှုစုဆိုင်ကြည်ပါတယ်